ဒီစကေးရပေါ့နိကျွန်တော်တို့ဒီဂီတာသမားတွေရှေ့ရ finger ဒီ basic scale ခေါ်တာပေါ့ဒီအဲ့လိုဟာမျိုးတွေကတိတ်ဟိုအမြန်နှုံးတွေကိုတိတ်ပေးလာမှာမဟုတ်ဘူးဒီလိုဟာမျိုးတွေကို legend အခု studying ကို legend တဲ့ခါမျိုးကြတော့အမြန်ရော speak ရောအတန်ရောအဲ့နှစ်ခုစလုံးကျွန်တော်တို့ဒီတိုးတက်မှုအများကြီးပေးလာမှာရှိရပေါ့နိနောက် timing တွေကပါလာတဲ့ကြောင့်မို့ဒီကောင်တွေကဒီလို legend ကနေကိုအများတန်း legend တဲ့ခါမျိုးကြထိရောက်မှုအများကြီးရှိရအောင်တွေ့ရအောင်အဲ့ဒါမှကြတော့ဒီကောင်ဆိုရင်လည်းစအိနိုစ်တပီကိုနှလုံးပြီးရင်ကာရနိုစ်တလုံးအဲ့ဒီကနေတီးသွားတဲ့ဟာကိုတွေ့ရတယ်အဲ့မှာကျတော့ကျွန်တော်တိုင်မင်မှန်အောင်လေ့ကျင့်ရအောင်နောက်အချို့ကမြန်မှုအတွက်ပေါ့အရန်အတကုံကြီးမြန်အောင်ကျင့်တယ်အဲ့မှာပြဿနာရှိတာကတိုင်မင်တွေလည်းမှားတယ်ချော်ထက်နေတာလေနောက်မတည်တတ်တဲ့အတန်တွေပေါ့လေအဲ့လိုမျိုးတွေ့ရတယ်အဲ့တော့မှန်မှန်လေးလေ့ကျင့်နေအောင်ဒီမှာလည်း1 and 2 and 3 4အဲ့ဒီအလုံးမှန်အောင်တီးတာပို့ကောင်းနောက် 1 and 2 and 3နဲ့ 4 နဲ့မှာ1 and 2 and 3 4 down up သွားရင်လည်းရတယ် down down သွားရင်လည်းရတယ်ဒါတပိနှလုံးကတော့ကျင်းတယ် down up တည်တယ်နော်ဗောနော်တစ်ချက်တော့နားလောင်ကြည့်အောင်အဲဒီမှာဆိုရင်ဒီဒါဟိုပါဗောမမလေးနှုံးမှန်တဲ့တီးပြာပြီးရင်ကျွန်တော်တို့ကဒီမက်ထရိုနုံးနဲ့တစ်ချက်တီးပြာမှာပေါ့အဲ့မှာတစ်ချက်နားလောင်ကြည့်အောင် 1 2 3 4. Now G chord. Now A minor. Now G sharp diminished. အဲ့ chord ထဲမှာတီးလိုက်တဲ့ C major scale ကိုထပ်သုံးလိုက်တာပေါ့အတန်း C G A minor G sharp diminished. A chord ထဲမှာနော်အဲ့၄ chord ထဲမှာသုံးလိုက်တာ။အဲ့တော့အဲ့ဒီကောင်ကဘယ်လိုသုံးချလဲဆိုတော့တက် C major scale မှာအရင်ဆုံးစတွေ့ရမှာ C ရဲ့ major scale ကိုC သွားတယ် C သွားတဲ့ခါမှကြာရင်တက်ဒါဒီ scale ဒီ sequence ကော်တာပေါ့လေဒီရှေ့နဲ့နောက်နဲ့တတန်စီကြော်ပြီးတီးဆလိုက်တာပြောတာအဓိက main scale ကတော့ c major scale ကတရားယူလိုက်တယ်အဲ့ဒီအတန်ကိုပဲရှေ့ရနေတော့ g chord ရောက်တဲ့ခါမှာရှေ့ကတိုးလိုက်အဲ့နောက်ကူရပြီနောက် a minor ကြတော့ဒီ a note ကနေစပြီးလိုက်နောက် g ကြတော့ g note ကနေစပြီးလိုက်အဲ့တော့ဒီကောင်ကိုတစ်ချက်လိုက်တီးကြအောင်ဒီကြည့်ရဆိုတော့ပထမဆုံးအဲဒီ backing လေးနဲ့တစ်ခေါက်တီးပြအောင်ပေါ့နော်နားလောင်ကြအောင် 1 2 3 4ဒီစကေးကိုကျွန်တော်အမြန်တစ်ခေါက်ပြန်ပြီးပြန်အောင်နားထောင်ကြည့်ပါဦThank you.
ဒီစကီးရဆိုရင်ကျွန်တော်ဂီတာသမားတွေအတွက်လက်ကိုကောင်းပြီးမြန်ဆန်အောင်လေ့ကျင့်တဲ့လေ့ကျင့်ခန်းတစ်ခုပဲပေါ့နိဒီမှာ C major scale ကိုအခြေခံပြီးတော့အတန်လေးတွေကိုတိစောက်ထားပါတယ်နားထောင်ကြည့်အောင်တန်ရဲ့လေ့ကျင့်ခန်းတစ်ခုပဲပေါ့တန်လေ့ကျင့်ရင်းနဲ့ကော့တွေပါလေ့ကျင့်လိုက်ဥမာဆိုပါလို့ပြော C7 ကော့ပေါ့လေနောက် F7 ကော့နောက် G7 ကော့အဲ့ဒီထဲမှာအတန်ဒီကိုဘယ်လိုတီးကြမလဲဆိုပြီးတော့စဉ်းစားရမှာပေါ့အဲ့ဒီထဲမှာဆိုရင်ကျွန်တော်က C ကော့ပေါ့လေ C E G ဒါဒီ C7 နဲ့ပတ်သက်တဲ့ကော့လေးတစ်ခုတီးပြလိုက်မယ်လိုဒီလေးတစ်ခုပေါ့နောက်က F7 ဒါလည်း F7 ကိုဆိုတာနောက် C7 ပြန်လာမယ်နောက် G7 ပေါ့ G7 ပိုက်ကြတော့ဒါ G7 ပိုက်ကိုပြောတာနောက် C7 ပိုက်နောက်ဆုံးဘာနံပါတ် 9 လဲကြာကြောကျွန်တော်တို့ဒီလိုတီးချလိုက်တယ်အဲ့ဒီဟာကိုကျွန်တော်ဒီနောက်ကဆက်တင်တဲ့ sequencer နဲ့တစ်ဆက်ဒီပြပါတော့နောက်တော့ကြည့်ကြအောငtempo မြန်တဲ့ဟာလေးတစ်ခုတည်းနဲ့ပြန်တီးပြမလို့နော် sequencer လေးနဲ့နည်းနည်းတင်လိုက်မလို့ဒါဆိုရင်ဘလို melody ဖြစ်လာဆိုတော့ချက်နားအောင်ကြည့်ကြအောင်ကဲအစင်ကျွန်တော်တို့ဂီတာသမားတွေအတွက်အကောင်းဆုံးနဲ့အထူးအဆုံး finger exercise တွေတခုပေါ့ဒီစကေးမှာဆိုရင်ကျွန်တော်တို့အကျိုးကျော်တဲ့လေ့ကျင့်ခန်းတွေပေါ့လေဒါကိုလေ့ကျင့်ကြရမယ်ဥပမာဆိုတော့ဗျာဒါကတော့ခက်ခဲတဲ့နေရာပဲနောက်တစ်ခါ up နဲ့ down နဲ့ပြန်စားတဲ့နေရာရှိတယ်အဲအဲ့လိုမျိုးကြာရင်ကျွန်တော်ကဒီလိုပြန်ပြသွားတာပေါ့လေအဲ့လိုပြသွားအဲ့တော့အဲ့ဒါဆိုရင်ကျွန်တော်တစ်ခေါက်နည်းနည်းလေးတစ်ခေါက်ကြည့်ပါမယ်နားထောင်ကြည့်အောင်Thank you.
ဒီ studying အိမ်မိုင်တော့ကျွန်တော် sequence လေးနဲ့တစ်ချက်ကြည့်ပြမယ်နောက်တော့ကြည့်ကြအောင်ဒီစကရဆိုရင်ကျွန်တော်တို့ဂီတာမားတွေအတွက်ဒီ timing exercise ပေးရတာပဲဗောနိ။နောက် 1B ကို၄လုံးတီးရယ်, 2B ကို၂လုံး,တတိယ B ကိုကျွန်တော်တို့၃နှလုံးတီးရယ်ဗောနိ။အဲ့ရနေတီးလာပြီးတော့အဲ user လေးတွေအစအဆုံးထိတီးလိုက်။တီးလိုက်ပြီးပါရင်ကျွန်တော်တို့ဒီဘာလို့တွေ့ရလဲဆိုတော့ classic music တွေ၊နောက် classic rock တွေ၊နောက်တော့ neo classic music တွေမှာဒီကောင်ကိုအတုံးနာကိုတော်တော်တွေ့ရပါဘူး။ကျွန်တော်တို့ခေတ္တမားကြီးကိုယ်ပိုင်ကိုဒီစင်းလေးတွေဒီစကေးလေးကိုတီးကြည့်ပြီးတော့ကိုယ်ပိုင်ယူဆလေးတွေဖန်တီးကြည့်လို့ရတယ်ဆိုတော့တွေ့ရတာ။နောက်တော့ကြည့်အောင်။ဂျာစီကွန်သားနဲ့ပဲတော့လည်းတီးပြမယ်နောက်တော့ကြည့်လေ။ဒီစကီရလည်းကျွန်တော်ကြိုတာသမားတွေအတွက်နေ့တိုင်းလေ့ကျင့်သင်တဲ့ daily exercise တစ်ခုပါပဲ။ဒီမှာကျွန်တော်တို့ဒီ aperture sport လေးအပွားနေကျောင်း၅ကျောင်းနေပြီးတော့တကြိုတိဆင်သွားတဲ့အတန်လေးတွေနဲ့အဲ့လိုယူဆမျိုးတွေလို့တော်တော်ကြီးကောင်းမွန်တဲ့ scale တွေတစ်ခုပါပဲ။နောက်အောင်ကြည့်အောင်